ဒီပဲလို့တို့ထင်ရင်ထင်ပါပဲเนาะအဲ့ဒီစားဘာလို့ထင်တာလဲဆိုတော့ဟိုမွေးရိပ်နေ့ကစပြီးတော့ဒီနေ့အထိရေးနေလို့เนาะအဲ့ဒါဆိုတော့အသက်ကြီးကြီးကုန်နေလို့ထင်တာဘောဘုရားတော့တနေ့တိုင်းတနေ့တိုင်းလင်းလို့အသက်ရှူလို့ရသည်ဒီနေ့ငါမွေးနေ့ပဲအဲ့တော့နေ့တိုင်းဟာမွေးနေ့ဖြစ်တဲ့အတွက်လူတွေဟာတရားသားသမီးတွေကြီးပဲအဲ့လိုတွက်လိုက်လို့ရှိရင်ဘယ်တော့မှမိုးရောမိုးအောင်နေနေသိဘူးလားအလုံးဟာဗန်နေသားသမီးတွေလေတရက်သားသမီးတွေဖះတော့မဟုတ်ဘူးกว่าတရက်ဆိုတာကြီးကတောင်ရှည်တယ်တဲ့တခဏသားသမီးတွေလို့တွက်လိုက်ခုတခဏအသက်ရှူလိုက်ပါတဲ့ဝင်လေလေးဝင်သွားတာကိုသတိနဲ့မှတ်လိုက်ပါမှတ်လိုက်လို့ဝင်လေလေးဝင်တာသိတယ်ဆိုရင်သိနေသေးတယ်များမသေးသေးဘူးအဲ့တော့သိတယ်ဝင်နေသိတယ်ဒါကြောင့်ငါမသေးသေးဘူးအမြဲတမ်းလေ့ကျင့်နေအဲ့ဒီတခဏချင်းလေးတခဏချင်းလေးနဲ့အဲ့ဒီလိုအမြဲတမ်းမိတ်ဆက်နေလို့ရှိရင်လူတွေမှာဘာဖြစ်သွားလဲဆိုတော့အတိတ်ဆိုတဲ့ကာလကြီးတစ်ခုလုံးပြုတ်သွားတယ်အတိတ်ဆိုတဲ့ကာလကြီးတစ်ခုလုံးပြုတ်သွားသလိုအနာဂတ်ဆိုတဲ့ကာလကြီးတစ်ခုလုံးလည်းအလိုလိုမှမရောက်လာသေးတာအလိုလိုပျောက်နေပါပဲအဲ့တော့အတိတ်နဲ့အနာဂတ်ပျောက်သွားရင်လူမှာဒုက္ခမရှိဘူးလူတွေကအလုံးကတော့ဒုက္ခရောက်နေတယ်လို့ပြောပါတယ်เนาะအဲအဲ့ဒီဒုက္ခတွေဟာကြုံလို့ရောက်တာလားလို့မေးရင်ဘယ်နဲ့ပြောရမလဲမသိဘူးဥစ္စာလို့ဗမာလူတွေတကယ်မသိဘူးဗျဒုက္ခတွေကိုကြုံနေလို့လို့အလုံးကထင်တာဒုက္ခကြုံလို့လို့တာပြောရင်ဟုတ်လားစက်ကမရှာမင်းနေမရှာဒီအိုချင်းဒုက္ခတွေကိုယ်ခန္ဓာကိုယ်မှာရောက်လာဘယ်သူခံစားရလဲဟာငါခုအိုလာပြန်ပြီခုနဲ့တည်းခုအိုပြန်ပြီဟာခုဆက်အိုပြန်ပြီခုဆက်အိုပြန်ပြီလို့အဲ့လိုခံစားနေရတဲ့လူရှိလားဆိုမရှိရင်ပြောဆိုရမရှိဘူးထဲကိုမတွက်ဘူးလားစားရဲပါလို့အိုခြင်းကိုဒုက္ခလို့ပြောတာလူတွေအိုခြင်းကိုဒုက္ခလို့ခံလဲမခံစားဘူးညီးလဲမညီးဘူးဒါပေမဲ့တခါတခါထရတယ်သွားတယ်လာတဲ့အခါဒီခြေတော့တော့ပါတယ်ပါပေါ့ပေါ့ပါတက်တက်လက်လက်မရှိဘူးပေါ့အဲ့ဒါကြရင်တော့ဒုက္ခပဲလို့ညီးချင်းညီးလိမ့်မယ်အဲ့ဒီဒုက္ခပဲဆိုတော့အိုလို့မဟုတ်ဘူးမသွားနိုင်လို့သွားများသွားနိုင်လို့ရှိရင်တော့ကိုတော်ကြီးဒေါ်လာကြီးကျော်လာလမ်းလာပဲသူက89နှစ်လောက်တော့မထင်ရဘူးအဲ့တော့သူဒုက္ခလို့မထင်ဘူးအဲ့တော့အိုရင်းကိုအိုရင်းဆိုတာဒုက္ခလို့လည်းမထင်ဘူးဒုက္ခလို့လည်းမခံစားရဘူးနော်ဒုက္ခလို့ညီးညူစရာလည်းမဟုတ်ဘူးတကယ်တွေ့ကြည့်လို့ရှိရင်လူတွေကလောကထဲမှာကုန်တရေရှိလူကြီးမင်းတို့ဂုံယူနေတာဗာနဲ့ဂုံယူနေတာဆိုအိုချင်းနဲ့ဂုံယူနေတာအဲ့တော့မန်နေကလို့မှစားတဲ့မှာတော့နုပြိုချင်းဆိုတော့ဝရမန်တက်တယ်လို့ပါတာပေါ့ဗျာဥစဉ်တွေ့သလောက်ကတော့ဝေးနုပြိုတဲ့ဝရမန်တဲ့အိုမန်ကပိုတက်တယ်ဗျာကိုယ့်အရင်လူပြေရောက်တဲ့လူတွေကဥစဉ်တော့ငယ်တယ်မလဲဘာဖြစ်ဖြစ်ကိုကတခုပြောတော်စမ်းမှာကွာမင်းတို့ငါမွေးမှလူပြေရောက်တဲ့ကောင်တွေကဆိုဒီပေါက်ကစားခေါ်တာအဲ့ဒါဗာမန်တက်လာတယ်အိုမန်တက်နေတာနားလားအဲ့တော့ပြိုတဲ့မန်တက်ဘယ်မန်ကပိုတက်တော့အိုတဲ့မန်ကတက်တာဒီနေ့လူငယ်တွေပိန်းလိန်နေအောင်နှာခေါင်းရှုံပြီးတော့ခန်းနေရတာအဲ့ငါအမေတွေဖေတွေဘိုးတွေဘွားတွေအိုမန်တက်လုံးလုံးနော်တော်စန်းနင်တို့ငန်းနောက်မှာလူပြေရောက်တာတခုခုပြောမှကျဒါမျိုးတို့ကအန်ခွနေပြီအဲ့ဒါတွေမလုပ်နိုင်တော့ဆိုတော့အိုမန်နေတက်နေကြတာအိုချင်းဟာမန်တက်ရှင်တက်ဖို့ကောင်းပါတယ်တကယ်တော့အခုဆိုရင်ကြည့်ပါလားဒီမှာနေရာယူတဲ့စင်ကိုအတကြီးတဲ့ပုံကိုယ်ကြီးကရှေ့ဆုံးကနေရာယူထားတာအဲ့ဒါဘာလို့နားလို့ဆိုတော့အိုကုံကိုမြောက်ပေးနေကြတာပဲအဲသူကဝမ်မတတာပဲသူကအူးဆုံးထဲဆုံးကရတယ်ဆိုတော့ဂျင်းဟုတ်လားအဲ့ဒါဘာနဲ့ဂျင်းတာအိုဂျင်းနဲ့ဂျင်းတာနုပြုံနေလို့ရှိဟုတ်အမိုက်လဲတဲ့နေရာနားမှာသွားထိုင်နေရမှာနားလားအိုဂျင်းဟာတကယ်တော့မခံစားရဘူးလေဖေကနာဂျင်းကောဆိုတော့နာဂျင်းကတော့နည်းနည်းခံစားရတယ်နားတဲ့အချိန်လေးပါပဲနှစ်ချိန်ခံစားရတဲ့ဥစဉ်ကတော့ပထမနားတဲ့အချိန်ခံစားရတယ်ဒါဆေးရုံတက်လိုက်တော့ကုလိုက်တာပျောက်သွားတာပါပဲပျောက်သွားတော့ခံစားရတော့ဘူးဗျပြီးမှဘေးဖျားဆိုပြီးလာပြီးတဲ့ခါကျတော့18သိန်းဆိုတော့အဲ့လောက်နည်းနည်းခံစားရတယ်တစ်ချက်ပဲအဲ့ဒါလည်း18သိန်းကလည်းသူ့ရန်ကောင်မတွေကြောင်းမတွေပေးလိုက်တယ်ပြီးသွားပြီဥစဉ်မခံစားဘူးနားချင်းလည်းမခံစားဘူးသေချင်းကလည်းဘယ်သူမှမခံစားဘူးဘာလို့တည်တဲ့အချိန်မှာဘာမှမသိတော့ဘူးနဲ့ဘယ်ခံစားရမလဲအဲ့ဒါတွေအကုန်လုံးကပျောသံကြားနဲ့ကြောက်နေကြတာပျောသံကြားနဲ့ရောက်တဲ့ဒုက္ခဒ
တကယ်ကြုံပြီးတော့ရောက်တာတွေမဟုတ်ဘူးတကယ်ကြုံပြီးတော့ရောက်တာကတော့တဲ့ဘုရားကအပ္ပိယတံပြောကောမင်းတို့မကျေနပ်ဆရာရင်တဲ့ကြုံနေလေဒုက္ခကရောက်တယ်တဲ့နားလည်လားအခုဘုမာပြောသားတွေဒုက္ခပဲလို့ညီးနေတယ်ဘာဖြစ်လို့ညီးရအပ္ပိယတံပြောကောဒီအခြေအနေကြီးကမကျေနပ်ဘူးအဲ့တော့မကျေနပ်တဲ့အခြေအနေကြီးနဲ့ကြုံနေရင်လည်းပဲဒုက္ခကရောက်တယ်။တပြိုင်တည်းတည်းပဲမကျေနပ်တာနဲ့ကြုံရတာနဲ့တပြေးညီပဲပြိဟိဝိပယောကောဒုက္ခောကျေနပ်စရာနဲ့မကြုံရဘူးဆိုတော့ဒုက္ခလည်းရောက်တယ်။အဲ့ဒါတော့ဘဝထဲမှာခံစားချက်ရှိတယ်။ဒါလည်းပဲဘာဖြစ်လို့အဲ့ဒီဒုက္ခကြီးကရောက်လာတော့ဆိုတော့အခုကြုံနေရတဲ့မကျေနပ်စရာမျိုးတွေဆိုရင်ကိုကမလိုချင်ဘူး။ကျေနပ်စရာကြရင်လိုချင်တယ်အဲ့ဒါဆိုတော့ဘုရားကပထမဆုံးစပြောတာပေါ့နော်မွေးချင်းအိုချင်းနာချင်းသေချင်းဒုက္ခ၄မျိုးရှိတယ်ဒါပေမဲ့အဲ့ဟာတွေတခုမှမင်းတို့မသိဘူးတကယ်တော့ဘာလို့ဆိုရင်အပ္ပိဟိတံပြောကောမကျေနပ်စရာရင်းနဲ့ကြုံရတာပြီးဝေပြောကောကျေနပ်စရာရင်းနဲ့ကြုံခွင့်မရတာဒုက္ခဒီနှစ်ခုတည်းမင်းတို့ခံစားရအောင်လားဆိုတော့ဟုတ်တယ်အဲ့ဆိုလူတိုင်းမှာဒုက္ခ၄ခုမရှိဘူးဒုက္ခဘယ်နှစ်ခုပဲရှိလို့နှစ်ခုပဲ။ဘာနဲ့ပါလဲ။မကျေနပ်စရာနဲ့ကြုံရခြင်းဒုက္ခ၊ကျေနပ်စရာနဲ့မကြုံရခြင်းဒုက္ခ။အဲ့တော့ဘလောက်ညည်းယူနေတယ်ခင်ဗျားတို့။လူတစ်ခုပူမှု၁၀ကလေးတွေပါတယ်ရှောက်လုံနေတယ်။လူတိုင်းမှာတိတိကျကျပူစရာနှစ်ခုပဲရှိတယ်။ဒီနှစ်ခုပဲ။အဲ့တော့ဥစဉ်ဟိုမှာအမေကန်တို့ပါတော့မေးတယ်။ဒီလိုဗမာနိုင်ငံသားတွေတအားဆင်းရဲလာတယ်။မင်းတို့စီလောက်မစိုးပါဘူးလို့တို့စီကဆင်းရဲမှုနေပါတယ်လို့။ဘုန်းကနောက်နေပြန်ပြီနောက်ဆရာမဟုတ်ဘူးကွာလို့ဒါတို့ပြည်သူတွေနောက်ဆရာမဟုတ်ဘူးနဲ့တကယ်ကိုနေနေဘယ်နှခုနှစ်ခုတယ်လို့ဟုတ်ပါတယ်နော်အဲ့ဒီနှစ်ခုသာပြည်လဲသားမယ်ဆိုရင်ခင်ဗျားတို့နှစ်ထပ်ဘာလို့ခြင်းသေးလဲမင်းတို့မကျေနပ်ဆရာတွေအားလုံးကင်းစေမယ်ကျေနပ်ဆရာတွေအားလုံးလည်းရစေမယ်ဆိုရင်နှစ်ထပ်ဘာတောင်းခြင်းသေးလဲတောင်းဆရာရှိသေးလားလို့လောကထဲမှာဒီနှစ်ခုတည်းပို့ပြီးတော့တောင်းဆရာမရှိဘူးအဲ့တော့ခင်ဗျားမင်းတို့တကယ်ခံစားနာတကယ်ဒုက္ခနှစ်ခုတယ်ဆိုတော့ဟုတ်ဟုတ်တယ်ပစ္စဘကိရောထောက်ခံတယ်ဒါပေမဲ့ပြန်စဉ်းစားအောင်ပါတယ်မင်းတို့ကကိုယ်မကြိုက်တဲ့ဟာကြီးတွေကြမင်းတို့မလိုချင်ဘူးလို့သတ်မှတ်တယ်ကိုလိုက်ကိုကြိုက်တာကြတော့လိုချင်တယ်လို့သတ်မှတ်တယ်အဲ့လိုသတ်မှတ်ပြီးတော့မှမကျေနပ်ဆရာကြီးကတော့မလိုချင်ဘူးဆိုတဲ့ချင်းချင်းတတ်မှုတဏှာဖြစ်တာတဏှာဆိုတာဘာတော့ဟိုလိုချင်တာလို့ပြောတာမဟုတ်လိုချင်သည်ဖြစ်စေမလိုခြင်းတာကိုလိုခြင်းစရာကိုလိုခြင်းသည်ဖြစ်စေမလိုခြင်းတာကိုမလိုခြင်းသည်ဖြစ်စေအဲ့ဒီခြင်းချင်းတက်နေတာကိုတဏှာလို့ခေါ်တယ်အဲ့ဒီခြင်းချင်းတက်နေတဲ့အတွက်ကြောင့်မင်းတို့ခြင်းချင်းအာသာမပြေလို့ဒုက္ခရောက်နေတာမဟုတ်ဘူးလားလို့ထပ်ပြီးတော့မြည်လိုက်တယ်ဆိုတော့မဟုတ်ဘူးလားအဲ့ဒါကိုလိုခြင်းတာမပြည့်စုံလို့ခင်ဗျားဒုက္ခရောက်နေတာမဟုတ်ဘူးလားအဲ့လို့ဆိုရင်ဒုက္ခကနှခုမရှိတော့ဘူးဒုက္ခကတစ်ခုတည်းရှိတာဘယ်နှခုရရှိတာဒုက္ခဘယ်နှခုရှိတော့လို့ဓမ္မစကြာကိုဖတ်ဘုရားကဒုက္ခကတစ်ခုတည်းကြံတော့တယ်တဲ့ဘာလို့ဆိုရံပိဿံနလပတိတံပိဒုက္ခရံပိဿံကိုလိုချင်တာတွေကိုနလပတိမရဘူးတံပိအဲ့ဒီလိုချင်တာမရတဲ့ဒုက္ခလေးတစ်ခုပဲမင်းတို့မှာရှိတော့တာတဲ့အဲ့လောကမှာဒုက္ခတွေဘယ်လောက်များလဲဘယ်လောက်ရှံတော့တယ်လို့တစ်ခုတည်းရှိတယ်ဘာလဲလိုချင်တာမရဘူးလူကျင်တာရမယ်ဆိုလို့ရှိရင်ဘယ်သူမှအေးနဲ့မအော်တော့ဘူးကလေးတောင်သူလူကျင်တာရရင်